โอเคยังเป็นแบบนั้นกูซื้อตัวเองซ้อยทาตัวอ่ะดิเอาแล้วมาลุยเจ็ดตัวอย่างลุยเจ็ดตัวกูนี่ช่วยอย่างก็ต้องเป็นแม่น่ะเป็นแม่น่ะแล้วก็รู้ว่าจะมาจนลิบาร์ดากงดูเนี่ยที่จะเอาล่าสุดเนี่ย first semester สามวันไม่พี่อาทิตย์วะเนาะจังปีเนาะเต็มหมดแต่มาวะทำไมกูรอเสร็จแล้วนายไงเช่นเดียวกันแต่พี่ต่อวะเออใช้ยุ่งนี่ได้ป่ะก็ไม่ใช่ป่ะแล้วจนเอายื้อเฉยไล่ได้แล้วทุกคู่จนเอาฉิดได้ดีก้นยาสั่นส่วนจนเอาโกดายซ้อมเก็บไปแล้วได้ด้วยจนเอาฉิดได้ดีจนจ้องตาบัวมาส่วนเลยดีซิงเกิลที่ยาวหมู่ด้วยกูเฉิงที่ยอดี2ติ้งจ่อวินจินแล้วตะนี่ยาวอ่ะชื่อก้าวจินซงสุดทุกคู่ก็ดีนายงานเยดิเฉิงนี่เปลี่ยนก้าวพี่แล้วจ้องนี่แหละเปลี่ยนตัดฉิงนี่ดิดีเฉิงนี่ก็ก้าวโลเต็มหมดไปส่วนเนาะจ้องมีบ่าอยู่โอ้บ่มีบ่มาติไต่ขันนี่บ่าอยู่ควยแม้ควยพี่แล้วติๆชะๆแล้วก้าวหมุนนี่ทําเลยโหอ่ะมิงลาบากูนะส่วนกวนอะเมียวๆยากวนอะเมียวๆရှိแมกูเยดีกวนดีดิရှိแมดีกวนแลสายเนี่ยดิเซปิสีอะမျိုးสงရှိแมဟုတ်แล้วกวนยาสายลิบาพ่นน่ะได้ป่ะကုန်းပြည့်စီအောင်ကျွန်တော်တီးမင်္ဂလာဈေးမှာတောင်းဝေးရတယ်နော်ဒီကောင်ကတော့ပါပေါ့800ဈေးဒီကောင်650ဒီကောင်600ဒီကောင်တော့400ပါနော်ဒီကောင်ဒီနေ့ကကုန်းတိတ်မဆုံးချင်းကုန်းကုန်ပါဟောတာအများဆုံးဟုတ်ဟုတ်ကဲ့ဟုတ်ဘာကြီးပါသွားလဲဘာကြီးကကုန်းသားပါကွာကုန်းသားနုရာကျန်းတာပေါ့ဒီကောင်နဲ့ဒီကောင်ဆိုဒီကောင်နည်းနည်းကျန်းတယ်ကွာအဲ့လိုကုန်းသားกว่าလားကုန်းသားနဲ့ဈေးကဖြတ်သွားတာပေါ့ဟုတ်ဟုတ်နောက်ကကုန်းဒီတွေကျတာကုန်းဒီတွေကကွာဒီကောင်600ဒီကောင်900ဒီကောင်လည်း900ပဲကိုတပိတ်တာဆိုရအမနေ့ရသွားဝယ်ထားကိုမင်းကကုန်နေနေစုံနေဆိုတော့လေမကြောက်ဒါလည်းဝယ်လို့ရတယ်ကိုလည်းလိုက်ပို့ပြီးလိုက်လည်းပို့ပြီးတော့ကိုကျောင်းနမေကတော့ထပ်ပြေဆုံးလဲပေါ့နော်ကျွန်တော်ဒီအဲ့နမေကတော့ဒီကုန်းဆိုင်ခွင်လာလဲဖို့တာပေါ့နော်ကျွန်တော်ကလောဆယ်တော့ဒီကုန်းရောင်းနေပါတယ်ကုန်းရပစ္စည်းမျိုးစုံတွေတက္ကသိုလ်ဝန်ထမ်းမှာကျွန်တော်လေးပါတာကုန်လူနဲ့ကြောက်ပြီးတော့ပညာရေးလိုက်မှာတော့ဒီကျွန်တော်နောက်ဆုံးနေ့ကိုတက်နေပါတယ်အခုက9နှစ်မြောက်ရှိနေပြီ9နှစ်မြောက်မှာဒီပြီးမှာပေါ့အပြီးတဲ့အချိန်မှာဒီကိုဗစ်ကြောင့်နိုင်ငံရေးအခြေအနေကြောင့်မတက်ဖြစ်တော့ပေါ့မတက်ဖြစ်တော့အချိန်မှာကျွန်တော်ဒီအလုပ်တွေဒီကုန်းဆိုင်လေးမဖွင့်ခင်အလုပ်တွေအများကြီးလုပ်လိုက်တည်းရဲ့ဟိုအနာမှာပတ်စံနေစုပေါ့နော်အဲစူလိုရပတ်စံနဲ့ဒီကိုလောဆယ်ဒီကုန်းဆိုင်လေးဖွင့်လာပါတယ်ဟုတ်ဒီနေ့ဖွင့်လာတာဒီဘယ်လောက်လောက်ကြာသွားဒီနေ့ရလို့အမှတ်တရလို့ဖြစ်သွားတယ်ဘာလို့ဆိုတော့ဒီနေ့ကကျွန်တော်ဆိုင်ဖွင့်တဲ့တလားပြေပါဟုတ်တလားပြေဟုတ်အဲဒီကောင်ကတော့အုံးကြော်ပါကိုဟုတ်ကုန်းရဟုတ်ဝယ်ရတယ်ကိုကဘယ်လိုကြံရအောင်လဲဒီကောင်လေးဝယ်ရင်ဟိုဟာနဲ့150နဲ့ပြန်150ဝယ်ရကျွန်တော်ပြန်ရအောင်တော့200နဲ့ပေါ့နော်ကိုဆိုင်လေးဟုတ်ကြားလည်းမျက်မြင်တော့စုံရဒါကွင်းရပစ္စည်းမှာအစုံပဲကိုဟုတ်ကိုဟာဒီစက်ထုံးတွေကိုထည့်ရပါကိုဒီပေါင်တာဆိုတော့ပိုကောင်းအောင်ပေါ့နော်ဟုတ်ဟုတ်ကဲ့ဘာမစားလဲမစားဘူးဟုတ်ကဲ့ခက်ခဲရတော့ကိုအများကြီးပဲဘာလို့ဆိုစားဖို့မယ်ဆိုရင်ဘာကြီးလို့လဲဆိုတော့ကိုကမှန်ပါဆိုရင် 92 ဘီမားလောက်ပဲသိရကိုကျန်တဲ့ဟာကြီးဆိုမသိတော့အတူတူအတွက်ကြောင့်ကျွန်တော်ဒီ share ကွင်းရဆိုင်ကိုလည်းကိုကြီးတောင်းနေပါလေလဲပါရအဲ့နှစ်ယောက်ပေါင်းပြီးတော့ကျတို့ဒီဆိုင်လေးဖြစ်လာပါဘောနော်စတော့ကတော့ဒီလက်ထံမှာငွေအမောက်ကအဲ့လောက်မရှိဘူးဘောနော်ဒီနည်းနည်းပပကိုလောက်လောက်ထားတဲ့ပတ်စံလေးတော့ရှိရဲ့အဲ့မှာဘာလုံးရမလဲပေါ့ဒီရုံးလုံးဒီမှာတော့ရှောက်ရင်လေရှောက်မလားရုံးလုံးလုံးမလားပေါ့ဒါမှမဟုတ်ကိုပိုင်လုံးလေးပဲကိုတက်နိုင်လောက်လေးလုံးမှာစဉ်းစားအခါမှာတကယ်တော့စိတ်ထံမှာရုံးလုံးတွေလုံးရင်သူများခိုင်းတဲ့အခါလုံးတွေကိုကတကယ်မလုံးချင်ဘူးအဲ့တော့ကြောင့်ငါကိုပိုင်လုံးပဲလုံးမှာပေါ့ကျွန်တော်ကနေတဲ့အကိုရောကွန်ရန်စားရပဲကွန်ရန်စားအတွက်အောင်ငါကွန်ဆိုင်လေးမှာဖွင့်ကောင်းမလားပေါ့ဒီဆိုင်ကန်လေးပိုင်းလိုက်ရှာကြည့်ရှာတော့ဒီနေရာလေးလည်းမစိုးပါဆိုရောလေအဲ့နဲ့ကွန်ဆိုင်မှာဖွင့်လို့မယ်ဆိုရောအကောင့်နဲ့ချက်ချင်းပေါ်လိုက်တော့နော်ဟုတ်ဒီဆိုင်ကန်ကလေးနဲ့ဒီပစ္စည်းအစုံတင်မယ်ဆိုရင်တော့ကျွန်တော်ရင်းလာတော့15တိတ်နဲ့2တိတ်20ချားပေါ့နော်ကိုကအရင်နဲ့အမျက်ရည်လို့တော့မရှိလို့ကိုဟိုကအစလည်းဖြစ်လို့ပေါ့နော်ပုံမှန်တော့ဝင်နေတယ်အာဈေးတွားရင်ပြောက်လိုက်ဈေးမတွားတဲ့ရက်ဆိုပြန်ဝင်လိုက်ပတ်စံအဲ့လိုဖြစ်နေခုလို့ဆိုအော်ကျွန်တော်ဒီနေ့ဆိုရင်ကျွန်တော်ဒီကုန်းတွေဝယ်လာတယ်အဲ့ဒါကိုစီရမယ်စီပြီးရင်ကျွန်တော်
အော်ရလေးရှိရပါတော့အော်ရလေးကိုပို့ပေးရမယ်ချောင်းတယ်မလို့ဘိုင်းမချောင်းဖဲရတော့ကျွန်တော်ဆရာတယ်ဟုတ်ကဲ့အရန်ပြန်မယ်နဲ့ကိုဈေးသွားရင်အစောကြီးထားသွားရတယ်နောက်တော့အမလူတွေကြိတ်တိုးရတယ်လူတွေကြိတ်တိုးကိုင်းနေရွေးရတယ်တော်တော်ပင်ပန်းတာပင်ပန်းတာတော့ပထမရဆိုရင်တော့ပထမရတော့မမရ2000အဲ့တော့ဆို2000ရအောင်အရန်ပြော်ခဲ့ဒါပေမဲ့ဒုတိယရကြတော့900အကူတော့ဆိုပထမရက်တော့2000ရပြီးလူရရကြ900ဆိုငွေစိတ်တက်တော့ကြာပါဒါပေမဲ့နောက်ရက်တွေကြတော့ပြေးပြေးဟိုကျွန်တော်ဆိုင်ကယ်လေးအဲ့တော့ဆိုင်ကယ်ဒီဘိန်းလေးမွယ်ထားလေးအကူဆိုင်ကယ်လေးနဲ့ဒီနားရှိတဲ့900ဆိုင်လေးကိုလိုက်ဆက်ဒီ900အစ်ဆိုင်တက်လေးပါအားပေးပါအဲ့လိုလိုက်ဆက်နေလူလေးနဲ့တိလာတိလာရနေရောင်းလေးရပြေးပြေးတက်လာရနေကူတော့ကူချိန်ကြည့်ရဒီ2000ကျော်ဝင်းကျင်လောက်တနေ့ရောင်းအောင်ရှိတယ်ကိုဟုတ်စားတော့ဆိုကျွန်တော်2000ခွဲထားရတယ်2000ခွဲထားဒီဖျားကုတ်ကို3000ရောက်လာတယ်လာပြီးတော့ဟိုဟာကားစီကိုရောက်သွားပါပြီးရင်ကိုင်းနေရွေးရပဲကိုင်းရပြီဆိုတော့ကိုင်းတစားရှိတယ်အစား9000လောက်ဝင်လာအစားအထိပါဆောက်အောင်ဆောက်ပြီးရရင်ကိုင်းထပ်ရွေးတော့ကြွယ်ရွေးပါရင်ရပြီဆိုတော့ခုနလိုကိုင်းကားနဲ့တင်ပေးလိုက်ကိုကတော့လိုင်းကားနဲ့ပြန်လာစားတော့လိုင်းကားနဲ့မပြန်လာဘူးဟိုဟာသူတို့ကားနဲ့ပဲလိုက်တယ်ဟိုဟာတခါကိုဒီစေးမှုတွေကြွယ်အထုပ်3000ရှိရဲ့အထုပ်ကိုကလေးတွေကဆွဲသွားတာပါသွားတာအဲ့တွေ့ကြုံကြောင့်ကျွန်တော်ကိုယ့်ကဒီဆေးရကိုယ့်ကဝယ်ပြီးတော့လိုင်းကားနဲ့ပြင်လာတာပဲ။ဘုန်းကလည်းရွေးတက်မှာ။ဟိုမှာဒိုင်းမာတွေကမရွေးတက်လိုက်။ပယ်ကွန်းတွေကိုအများကြီးရွေးထုတ်သွား။ဟုတ်ကဲ့။ဒိုင်းရလည်းကိုယ့်ကမစားတဲ့တော့ဟုတ်ကဲ့။ဟုတ်ကဲ့။ကိုယ့်ကလည်းမစားဘူး။အခုတော့နားလည်လာပါပြီတဖြည်းဖြည်းနဲ့တော့ဒီကောင်လုံးမယ်ဆိုပြီးတော့စိတ်ပိုင်းထားပြီးဖြစ်တဲ့အတွက်မလုပ်လို့မရဘူးလေ။လုပ်ဖို့လုံးမရဘူး။တချို့အပျော်သားတွေအောင်တကယ်ချင်းနေခေါ်တော့တွားလို့မရတော့ဘူးကြာအခုချိန်ကကြာတော့ဒီအလုပ်အထဲပဲစိတ်ကနှဲ့ထားတယ်ကျွန်တော်ကဒီအယောင်းဝယ်ပိုင်းနေနေဟိုအချိုးပြည့်ရပြာဒီဆိုင်မဖွင့်ခင်တော့လည်းဒီကျွန်တော်ကြောင်းသားဘွားမှာဆိုရင်လေဒီစင်ကက်တွေရောင်းမှုတွေဒါပေမဲ့အချိုးပြည့်တယ်နောက်ပြီးတော့ Wi-Fi set တွေဗျာ Wi-Fi set တွေရောင်းနေအဆင်ပြေရဗျာအဲ့လိုအယောင်းဝယ်အဆင်ပြေရတဲ့ဒီဆိုင်လေးဖွင့်တာလည်းကျွန်တော်တို့ရှိဆက်လဲအဆင်ပြေမယ်လို့ထင်တယ်ပြဟုတ်ဒီတော့ငွေချင်းနေရှိလားအော်ငွေချင်းနေရှိရကျွန်တော်3ရပါတော့အကိုရဲ့အမရဲ့ကျွန်တော်အငယ်ဆုံးပေါ့အကိုအမတွေကသူတို့အိမ်ဆောင်နေနေသူတို့ဖြစ်ကုန်ကျွန်တော်အိမ်မှာဆိုကျွန်တော်တယောက်ပဲရှိရအောင်နော်ဟုတ်အငယ်ဆုံးသားလေးဆိုတော့ပို့ပြီးတော့ဟုတ်ကဲ့ဖြစ်စေချင်တာပေါ့ကွယ်ဟုတ်ကျွန်တော်မိဘရတော့ဒီလောက်ကိုမလုပ်စေချင်ဘူးပြဟိုဟာမိဘတွေကလည်းနေပါလေကျွန်တော်ကဒီမှာတယောက်လည်းရုန်းကန်နေရဒီလောက်ကိုမလုပ်စေချင်ဘူးသူအိမ်မှာပဲနေပေါ့နော်အိမ်မှာပဲနေပြီးတော့အိမ်ကလှုပ်ရှားရှိရလေလောက်ပေါ့အမေကျွန်တော်ကြောက်အဲ့လိုမျိုးမလုပ်ချင်ဘူးကျွန်တော်ကိုယ်တိုင်ဘယ်လိုလဲကျွန်တော်အလုပ်တစ်ခုဟိုကျွန်တော်ကိုယ်တိုင် run ချင်တာဗျာဟုတ်အဲ့ရှယ်ယုံမိတာကြီးပါတော့မရှိဘူးဗျာဘာဖြစ်လို့ကျွန်တော်ကဘယ်လိုကျွန်တော်ရွေးချယ်လိုက်တဲ့အလုပ်တစ်ခုကိုကျွန်တော်ချစ်တယ်ဒီကွန်ရဆိုင်ဆိုတော့ကျွန်တော်ကိုယ်တိုင်ဆုံးဖြတ်ပြီးတော့လုပ်တဲ့အတွက်ကျွန်တော်ချစ်တယ်ခက်ခဲရှိအောင်တကယ်အဲ့ဆိုဟာဟိုဆိုင်သွားဆက်မစုံငါအဆင်ပြေပါမလားငါ့ကိုဘယ်လိုများပြောလိုက်မလဲပေါ့အဲ့လိုခံစားကြရရှေ့ဒါပေမဲ့ဟိုပေါ့ငါဒီလိုဆက်မှာပဲဒီလိုဟိုဟာရောင်းအောင်ပါပေါ့နော်ဟို business card လေးထုတ်ပြီးရောအကက်လေးနဲ့ပေးခဲ့တာပေါ့နော်ဒီ phone လေးဆက်လို့ရတယ်ကျွန်တော်ဒီလိုကိုတို့မအားရင်ကျွန်တော်လာပို့ပေးမယ်ပေါ့နော် deliver free နဲ့အဲ့လိုအဲ့လောက်ထိလိုက်ဆက်တာပေါ့နော်ကိုကျွန်တော်ကမနှက်ဖြန်ဆိုရင်ကျွန်တော် 23 ပြပါတယ်ကိုဟုတ်အဲ့လိုအချိန်ဟိုဟာလောက်25ဒီနှစ်ခုပါ25ပေါ့မနက်ဆိုကော်ရင်လည်းကော်မနက်ပြန်ဈေးသွားရင်လည်းသွားမယ်ပုံမှန်ဖောက်တင်တဲ့ run တွေဆိုတော့လေလေတွေ့လေတွေကြတော့ဘယ်လိုတော့ပြန်ရောင်းလို့ရတယ်ဒီဟို900ဘူးဝယ်တဲ့လူ900ဘူးဝယ်တဲ့လူအဲ့လိုဆိုဟိုအများကြီးထည့်ပေးရပါဘူးကွပိုးရတဲ့ဖောက်တယ်ကြောင်ဟာတော့ပဲရှိ9ဆိုင်8ဆိုင်တော့ဘောနော်ကွကျန်တဲ့ဒီကျန်တဲ့ဟာတော့ဒီလာဝယ်တဲ့လာဝယ်တဲ့လူအခုကတော့ရောင်းရတော့ပုံမှန်သွားနေပြပုံမှန်သွားနေတဲ့အတွက်ကြောင့်ကျွန်တော်ဒါကိုဆက်ထိန်းထားမယ်ထိန်းပြီးတော့ကျွန်တော်နောက်အလုပ်တစ်ခုလည်းကျွန်တော်ရှာနေပြအဲ့ချိန်ကျရင်တော့ကျွန်တော်ဒီကျွန်တော်ကိုယ်တိုင်တော့မလုပ်တော့ဘူးเนาะနောက်လူနေခေါ်ပြီးတော့ဒီဆိုင် run မယ်ကျွန်တော်ကတော့ဒီဆိုင်မှာတော့နောက်ပိုင်းဆိုမရှိတော့ဖြစ်သွားမယ်ပြဘာဖြစ်လို့လဲနောက်အလုပ်တစ်ခုလုပ်ဖို့စဉ်းစားနေပြကျွန်တော်မိဘကြီးကျွန်တော်တော့ဘယ်တော့စူးစမ်းခဲ့ရရုံတန်ခဲ့ရလဲဆိုတော့ကျွန်တော်ကိုယ်တိုင်တည်ရလေမျက်မြင်လည်းတွေ့ခဲ့ရဒီအချိန်လေးလေးကောင်းလို့တင်မတတ်ပြီဆိုရင်တော့ကျွန်တော်မိဘကြီးကိုဟိုမျိုးပေါ်မှာဒီတိုက်ခံနေပါရောဝယ်မယ်ဝယ်ပြီးတော့တည်တည်ချာချာလေးကောင်းမွန်လေးထားမယ်ဟုတ်
လက်ခွန်အပေးရမယ်ဆိုရင်တော့ဒီဟိုစိတ်ထဲမှာပဲစဉ်းစားမနေပါနဲ့ငါဘာလုပ်ချင်လဲဘာစိတ်ထဲမှာတချို့ဆိုဟိုစိတ်ထဲမှာပဲပြီးသွားတာလေအဲ့လိုစိတ်ထဲမှာမစဉ်းစားတကယ်လက်တွေ့အကောင်နဲ့ပေါ်လိုက်ပါဘေးပတ်ဝန်းကျင်ကမင်းလုံနိုင်မလားလုံနိုင်ပါမလားဒီလောက်ကအရန်ပင်မန်းနေတော့အဲ့လိုကြီးပြောမှာပဲဘယ်သူပဲဖြစ်မိသားစုထဲရတော့ပြောရင်ပြောမှာပဲမင်းဟိုနားထဲဝင်ပါနဲ့ကိုလုံချင်တယ်ဆိုလုံလိုက်မှမမမမင်းဟိုစုံဖြတ်သွားလိမ့်မယ်လောက်ကအဲ့ကြောင့်လုံပါလို့ကျွန်တော်ဒီအချိန်နေဒီကောင်းသွားလို့ဒီကျွန်တော်တို့အကြောင်းနေပြန်တက်ရမယ်ဝဲရယူမယ်ယူရရင်တော့ဒီတင်မော့ live နဲ့ပဲတွားမှာပါတင်မော့ live နဲ့တွားမှာတက်တက်လုံးတော့မတွားဘူးကွယ်ကျတော့ဟိုပါပတ်စံစုမယ်စုပါရင်တော့ကျွန်တော်ဒီလိုမျိုးစိုင်နေကိုစင်ပြေရဲ့စိုင်ပါကိုစိတ်ကူထဲမှာရှိတဲ့စိုင်လေးဖွင့်မယ်အဲ့လိုနဲ့အတမွေးပန်းချောင်းပြူပါမယ်ကွယ်တောင်းကျင်ဆုံးစုတစ်ခုကတော့ဒီနိုင်ငံရေးတွေအချင်းတွေပြန်ကောင်းပြီးတော့ကြောင်းကြီးလည်းပြန်တက်ချင်နေပြီလို့ဟိုတငယ်ချင်းတွေလည်းပြန်တက်ချင်နေကြပြီသူတို့လည်းနေမှာဆိုတော့လေသူတို့ကပိုဆိုးပါတယ်ကိုတည်းနေမှာဆိုတော့ဘာမှလုပ်ရမှာရှိကြောအဲ့တော့ကျောင်းနိုင်ငံရေးအခြေအနေအမြန်ဆုံးပြန်ကောင်းပြီပါပြီးရင်ကျောင်းပြန်တက်မယ်ဝဲတွေယူကြမယ်ကိုအတံဝေဝန်းကျောင်းရှောက်ကြမယ်လို့ဟုတ်ဟိုစိုင်းတင်နေရတော့ကျွန်တော်ဒီဖျားကုန်းစေးဒီကောင်းရှံလက်ဖိတ်ဆိုင်ဘေးလန်းထဲရောက်ဝင်လာရင်ကျွန်တော်ဒီပိုဒတ်ဆိုတဲ့စိုင်းမုံတွေ့တယ်ကိုဟုတ်ကျွန်တော်စိုင်လေးကိုလာပြီးတော့ကဲခတ်ပြီပါလို့လိုလိုအပ်ချက်လေးထောက်ပြပြီပါလို့ပြီးတော့ဒီတန်လင်းထဲရဒီကုန်းရဆိုင်တွေလည်းလာပြီးတော့အစမ်းဝယ်ကြည့်ပါလို့ဈေးကိုအစင်ပြေဆုံးလဲထားပြမယ်နောက်ပြီးတော့မအားရင်လည်း delivery နဲ့လာပို့ပေးပါမယ်လို့အဓိကပြောကြတန်လင်းတဲ့ကကိုယ်ဆောင်နေပါတော့သူတို့ကြောင့်မီးရော်လေး